ပါခင်ဗျာကျွန်တော် SCD Power Solar မှာကြိုဆိုပါရယ်အခုကျွန်တော်ရောက်ရှိနေရတော့ကျွန်တော်တို့နေပြည်တော်ဒေခိနာမြို့နယ်စမုဆောင်အမှတ်920ခြံဝန်းထဲမှာအဲဆိုလာနဲ့ဒီစမတ်ဆေးပန့်ကိုသုံးပြတာလေးကိုမိတ်ဆက်ပေးမှာဖြစ်ပါတယ်အခုရရှိမြင်တွေ့နေရတော့ကျွန်တော်တို့ DC စမတ်ဆေးပန့်950ဝက်တစ်ခွဲထွက်ပါအဲ့ဒီကောင်ကိုကျွန်တော်တို့ဆိုလာ950ဝက်10ချက်အသုံးပြုထားပါတယ်အသုံးပြုပြီးတော့ကျွန်တော်တို့ဒီရေဒီယိုပုံစံလေးဖြစ်အောင်သုံးပြသခြင်းဖြစ်ပါတယ်ဟုတ်ကဲ့တစ်ခွဲထွက်ပါတစ်ခွဲထွက်ကိုကျွန်တော်တို့ဟိုထိတ်ကိုရေကျဟိုတစ်ကိုရေတင်ပြီးတော့ရေဒီယိုပုံစံလေးပြန်ကျတဲ့ပုံစံလေးပါအဲ့ဒီမှာတစ်စင်းကျွန်တော်ဒီရေကန်ထဲကိုဒီကနေဒီကနေကိုပြန်ရှင်လာပြီးတော့ရေဒီထဲမှာပဲလေပတ်နေတဲ့ပုံစံလေးပါဟုတ်ကဲ့ကဲဒါတော့ကျွန်တော်ခုနအောက်ကနေပန်းတော့အောက်မှာပါခုနကျွန်တော်ပြတဲ့အတိုင်းပေါ်တင်ထားတာပါဒါလည်းရှိနေအောင်လုံးဝမရှိပါဘူးလည်းရှိเนี่ยอมชี้ในท่ามาเยลงปี้ถั่วနေပါလေးတယ်ခင်ဗျโอเคတစ်ခွဲถั่วဒီလုံးပြည့်ถั่วပါတယ်โอเคလူကြီးမင်းတို့ဒီလိုပုံစံလေးကိုစိတ်ပါဝင်စားနေဆိုရင်เนาะကျွန်တော်တို့ SCT Power Solar ဖုန်းနံပါတ် 0946436398 0992303096တို့ဆက်သွယ်မြန်မြန်ဝယ်ယူအားပေးနိုင်ပါတယ်ခင်ဗျာโอเคအားလုံးကျေးဇူးတင်ပါတယ်ခင်ဗျာเราบอกว่า